အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်စင်အောင်ပါကျွန်တော်မြေတိုင်းဦးစီးဌာနနေပြည်တော်ကကုသီးရာရှိတယောက်ပါကျွန်တော်နဲ့လောဘကိုင်မဲ့အချို့ပါသလိုရှိရင်2019ခုနှစ်မလ9ရက်နေ့မှာပလဝမြို့နယ်အတွင်းတခိုင်းတက်တော်ရဲ့ဒူဝါကုံသိန်းတိုက်ပွဲမှာဖန်စီထိန်သိမ်းခြင်းခံရတဲ့ပုံပန်းတဦးပါအခုဆိုလို့ရှိရင်2019ခုနှစ်ဇူလိုင်လ14ရက်နေ့ရှိပြီဖြစ်တဲ့အတွက်ကျွန်တော်တို့ဖန်စီထိန်သိမ်းခြင်းခံရတာဆိုလို့ရှိရင်4လကျော်ပြီဖြစ်ပါတယ်အခုလိုရခိုင်တပ်တော်မှာဖမ်းဆီးထိန်းသိမ်းခြင်းခံရစဉ်အတွင်းမှာကျွန်တော်တို့ကိုသူတို့မိသားစုတွေလိုကောင်းမွန်စွာဆက်ဆံပြီးနေရာချထားပေးပါတယ်တပ်တော်သားတွေစားသလိုမျိုးကျွန်တော်တို့ကိုကျွေးမွေးပြီးတော့တခါတလေနေမကောင်းတဲ့ခါကြလို့ရှိရင်လည်းနွေနွေထွေးထွေးနဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုပေးပါတယ်ကျွန်တော်တို့ကရခိုင်တပ်တော်မှာအခုချိန်မှာကျန်းမာလုံခြုံစွာရှိတဲ့အကြောင်းကိုသက်ဆိုင်တဲ့သူတွေထံကိုအတိအပြေးပြောကြားလိုပါတယ်ကျွန်တော်တို့ကစစ်သုံးပန်းတွေဖြစ်ပေမဲ့လည်းရခိုင်တပ်တော်ကကျွန်တော်တို့ကိုအလုံချမ်းခိုင်းစေခြင်းနှိမ့်ဆက်ညှဉ်းပန်းခြင်းတွေလုံးဝမရှိခဲ့ပါဘူးကျွန်တော်တို့မိသားစုတွေကိုမှားကြလို့တာကတော့ကျွန်တော်တို့ကိုမစိုးရင်ကြပါနဲ့ခလေးတွေနဲ့ကိုကျမ်းမကြီးကိုပြူဆိုင်ကြပါကျွန်တော်တို့ကလည်းအချိန်တိုင်းတာတစ်ခုအတွင်းမှာရခိုင်တပ်တော်ထံကပြန်လည်လို့ငြိမ်ဝင့်ပေးမယ်လို့ယုံကြည်မျှော်လင့်ပါတယ်အခုလိုစကားပြောကြခွင့်ပေးတဲ့အတွက်လည်းတာဝန်ရှိတဲ့သူတွေကိုကျေးဇူးတင်ပါတယ်အားလုံးကိုလေးစားလျက်ပါ